Hello, my Mingalava. I go phone coffee balloon yam, no? Lumio to go on yam or double yam of Pibare. So, General certainly or scenario, no? Setting arrow dear liver Pibare. So, Dilumio coffee blinly chare, Bina Neviro, Dima Goni Jolie Tare, BY and Nauga Apacha MC Lee Tare, Biro Dima camera leo camera friendly ne Tara. So, setting lady ro Davabe, Karain Lumiobe, the bedrock go Gajin Nebiro, and Nauga my stemma, General Denare. Ho Dana Catavo Cataviro Apomaro, the Miu Power Neve Tonabare, the LED soft level, no? Be LED soft light pipito Yabare, a diga soft people with Lurava. So, Anauga Digaro, Anauga Miaro overpower load tower, no? Overpower load towers or Anauga Tarare, LED Mia power Pupiena, Bioraba, so Ara overpower load habare. Biro Lulu meme Raflada again na cable king dibono arali cable shibare Pido Jano coffee zili shibare the coffee zili deo certain piaumiro the Benama alumio o coffee zili nene tabiro le Jano yame bono so yellow the halio in Sanjima pibare so Dima Mia Jano Piata me. Okay, error. General exposure would ma log low like the one, log low like the general good yade for Samsung Galaxy S21 Ultra one. So, Araline, the dema pare 108 megapixel, Dayashi megapixel ne general yama pibare. O Rory by Nero General Mayaba, Dima Babida, the Dayashi megapixel neve general yama pibare. So exposure would lock low me, Peter me. BY Nenele Gologene Link Moundu Chain me one. Okay, the law yavis me, and now got me Nenele and Nime one. Nenele so yavia. Okay, the law Azwin, General Yaji Lepame. Yamezino, Dilumio, Pony Yamezino, General Timer, point 9 or book on or no timer or Nenele, Nasakan, okay. Balu time and a yellow General the slow to Amazolo, no arrow time and a yam of your body. Be and now got General Migo lady heavy General Yam of your body. So, certain tell me one. Migo low measure. Akujema Vait out Daro, Akujema Vait out Daro Macau, one other may setting young with General Load up your body. So, Kuna Bonlio the chat Gigi Bame Nere, I don't tell them up your body. Your timer beta viroma, timer beta viroma, Migo Moda book on maybe. Damn, that might be. Ero, Diao Nene, exposure and Limiro, Tayajiba, man. Damn, okay. I'm going to Yawai, no? Error. The Bonleo being Kalali change your Balule Luyales or the Chasanjima, no? Aqua Balomales or coffee zili the Chabio Yajima, no? Error certainly sima me. Coffee Z Chabi no General Lighting Linen Pianjima, no? Neneli
khare camera ရဲ့ဘောင်ထဲမှာဘယ်လိုမျိုးဟိုဘယ်လိုထွက်လဲဆိုတာကိုကျွန်တော်တို့တခါတည်းကြည့်လို့ရတယ်မှောင်တော့မှောင်ကော်ဖီကတောက်လို့တော့ကောင်းတာကော်ဖီစီလေးတွေကအဲ့လိုအသေးရစရာလေးโอเคအဲ့ဒါကိုနည်းနည်းလေး oh my god အဲ့ဒါဘယ်လိုမျိုးလုပ်လို့ရလဲဆိုတာထပ်ဆန်းကြည့်ဖြစ်ပါတယ်နောက်ကနေပြီးတော့ကျွန်တော်အရောင်မဲပြောင်းလိုက်တော့မှာပေါ့နော်နီရောင်လေးပြောင်းတော့108 megapixel နဲ့ရိုက်တော့ resolution ကတော့လန်ထွက်နေရပါတော့အဲ့လိုအကြီးတွေပုံကတကယ် size အကြီးတွေပေါ့နော်အဲ့တော့မှကြစ်ကြီးတွေဖြစ်နေမှာပေါ့โอเคအဲ့တော့ကျွန်တော်ပုံလေးတွေတော့ရပါပြီပေါ့နော်ဆိုတော့ပုံလေးရပါပြီဆိုတော့အဲ့ဒီပုံလေးတွေကိုနည်းလိုက်တင်လိုက်ဆိုတော့အဲ့ဒီပုံလေးတွေကိုကျွန်တော်အခု edit လုပ်မှာဖြစ်ပါတယ် setting နဲ့ရိုက်တယ်ဆိုတော့ကိုယ့်စီမှာရှိတဲ့ setting ပေါ့နော်ကိုယ့်စီမှာဘာပဲရှိတို့မီးဖိုချောင်တဲ့ပစ္စည်းဖြစ်ဖြစ်ရေချိုးကန်တဲ့ပစ္စည်းပဲဖြစ်ဖြစ်ဟိုအစားတောက်ကုန်ပဲဖြစ်ဖြစ်အဲ့လိုမျိုးအိမ်မှာနေကျွန်တော်တို့ဟိုရှောက်ပြီးတော့ရိုက်နေလို့ရတယ်ပေါ့နော်ဆိုတော့ဟိုတချို့ကြောက်လဲရိုက်စရာ lighting မရှိဘူးဘာမရှိဘူးဆိုပြီးတော့ဟိုစဉ်းစားတဲ့သူတွေလည်းရှိကောင်းရှိမှာပေါ့နော်ဒါပေမဲ့အဲ့လိုမျိုးကြတော့ကျွန်တော်နောက်ပိုင်းဒီ natural light နဲ့ပေါ့နော် natural light ဆိုတော့ပရင်းပေါင်းမှာရှိတဲ့အလင်းရောင်နဲ့ပစ္စည်းကိုဘယ်လိုလှောင်ရိုက်မလဲဆိုတော့ဟာမျိုးလေးလည်းကျွန်တော်လုပ်ပေးတော့မှာဖြစ်ပါတယ်ဆိုတော့အခုကျွန်တော်တို့ edit လေးအရင်လုပ်လိုက်မှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ editing စမယ်ပေါ့နော်ဆိုတော့ coffee စီလေးနဲ့ပုံအရင်ဆုံး edit လုပ်ပါမယ်ဆိုတော့ Photoshop ထဲကိုဆွဲထည့်လိုက်ပါမယ်ဆိုတော့ Photoshop ထဲရောက်သွားပြီဆိုရင်ကျွန်တော်ဒီပုံကိုဘာလုပ်မလဲဆိုတော့ကျွန်တော်ရိုက်ထားတော့က resolution အကြီးပေါ့နော် megapixel အကြီးနဲ့ရိုက်ထားတော့ဟိုဒီပုံကကျွန်တော်နည်းနည်းလေးအရင်ဆုံး size အရင်သေးလိုက်မယ်ပေါ့နော်ဆိုတော့ size 3000လောက်ပေါ့ width ကို3000 pixel လောက်ဘာလို့ဆိုတော့ကျွန်တော်တို့ကအခုနောက်ပိုင်းဓာတ်ပုံတွေတော်တော်များများ Facebook ပေါ်မှာပဲပြင်တင်တော့ resolution ရဲ့လောက်အကြီးမလို့ပါဘူး Facebook ပေါ်မှာတင်တဲ့ resolution ကအလွန်ဆုံး 2560px ဆို width ပေါ့နော်တကယ်လို့ဒီလိုမျိုး downlight ပုံဆိုရင်တော့ downlight ပုံဆိုရင်ဒီဘက် downlight က2560အကယ်လို့အလှဲပုံဆိုရင်ဒီသူ့ရဲ့အရှည်ကအလျားက2560px ပေါ့နော် okay အဲ့တော့ဒီပုံကိုကျွန်တော်ကဒီ Photoshop ထဲမှာပါတဲ့ neural filter ဆိုတဲ့အထဲမှာအဲ့ဒီထဲမှာကျွန်တော်ကဘာလုပ်မလဲဆိုတော့ဒီမှာပေါ့နော် neural filter ထဲမှာ depth blur ဆိုရှိတယ်တကယ်တမ်းသူ့ရဲ့ depth blur ကဘာလုပ်တာလဲဆိုကျွန်တော်တို့အပြင်မှာဖုန်းနဲ့ဟိုဒီလိုမျိုးရှေ့ကြည့်နေတာမဟုတ်ဘဲနဲ့ဒီတိုင်းထင်းရိုက်လာတဲ့ပုံတွေကို background blur လုပ်တဲ့ဟာပေါ့နော်ကျွန်တော်တို့ဒီဖုန်းတွေမှာဆိုရင် portrait mode ပေါ့နော် okay အဲ့တော့ portrait mode ကို Photoshop ထဲမှာကျွန်တော်တို့လုပ်လို့ရတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကဒီမှာ portrait mode မလုပ်ပဲနဲ့ဒီမှာတော့တတိထားကြည့်လိုက်အနောက်မှာနည်းနည်းဝါသွားပြီပေါ့နော်ဆိုတော့ကျွန်တော်အဲ့ဒီဟာကိုမသုံးမဲနဲ့ကျွန်တော်ကသူ့ရဲ့ depth map ကိုပဲကျွန်တော်ယူမှာဖြစ်ပါတယ်ဆိုတော့ဒါပေါ့နော်ကျွန်တော်ဒီ depth map ကဘယ်လိုသုံးလို့ရသေးလဲဆိုကျွန်တော်တို့Facebook ပေါ်မှာ 3D photo တွေပဲလုပ်တဲ့အခါကျရင်ဒီ depth map ကိုထည့်ပြီးတော့ပုံတွေကိုဒီလိုလှည့်လို့ရတဲ့ဟာပေါ့နော်ဆိုတော့ကျွန်တော်ဒါလေးကိုပဲယူပါမယ်ဆိုတော့ဒီမှာ depth map ရသွားပြီပေါ့နော်ရသွားပြီဆိုရင်ကျွန်တော်က background နဲ့ foreground ကိုသူကဒီမှာဖြူနဲ့မဲထားတာပေးတယ်အနက်ရောင်ဝင်တဲ့နေရာတွေက foreground အဖြူရောင်ဝင်တဲ့နေရာတွေက background ဆိုတော့ကျွန်တော်ကဒီ depth map ကို select လုပ်မယ်ပေါ့နော် select လုပ်ပြီးတော့ဒီမှာပုံနှစ်ပုံပွားရတယ်ပွားပြီးတော့တပုံကို foreground masking လုပ်မယ်တပုံကို background masking လုပ်မယ်ပေါ့နော်ဆိုတော့ဒီမှာ map ကိုယူထားမယ်ပြီးရင်ကျွန်တော် channel ထဲသွားမယ် channel ထဲမှာ RGB ကို control သို့မဟုတ်ရင် command
နှိပ်ပြီးတော့ select လုပ်လို့ရတယ်ပြီးရင်ဒီပထမပုံကိုတွားပြီးတော့ဒီပထမပုံကိုနော်တွားပြီးတော့ masking လုပ်လိုက်မယ်ကြည့်တယ်ပါ background ပဲဝင်နေပါတယ်ပြီးရင်အဲ့ဒီ masking ကိုပဲကျွန်တော်တို့ control နဲ့ select ထပ်လုပ်မယ်ပြီးရင်ဒုတိယပုံမှာ masking လုပ်ပြီးတော့အဲ့ဒီကောင်ကို invert လုပ်မှာဖြစ်ပါတယ်အဲ့ဒါဆိုရင်တစ်ပုံက foreground တစ်ပုံက background ဖြစ်ပါတယ် okay အဲ့တော့ကျွန်တော်ကဒီ foreground background ကို masking လုပ်ပြီးတဲ့အချိန်မှာကျွန်တော် exposure စချိန်လို့ရပြီပေါ့နော်ဘာလို့ဆိုတော့ပုံကမှောင်နေလို့လေ okay အဲ့တော့ဒီမှာဒီပုံကို foreground ကို selection ပေးထားတဲ့အချိန်မှာကျွန်တော် curve လေးနဲ့တွားပြီးတော့နည်းနည်းလေးအလင်းလေးနည်းနည်းတင်ပါပေါ့နော် okay ပြီးရင် background ကို select လုပ်မယ် curve လေးနဲ့တွားပြီးတော့နည်းနည်းလေး short ချလိုက်မယ်ပေါ့နော်နည်းလင်းလိုက်လေရတယ်ဒါလောက်တော့တောက်လေးကို okay ပြီးရင်ဘာအောင်လုပ်လို့ရသေးလဲဆိုဒီ background ကို select လုပ်ထားတဲ့အချိန်မှာကျွန်တော်ကအနောက်က background color ကိုကျွန်တော်ပြောင်းလို့ရသေးရပါတော့အရင်ရုပ်တိမရှိတဲ့ရောင်တော့မပြောင်းတော့ဘူးเนาะ okay အဲ့တော့ဒါ okay ပါပြီ okay ပါပြီဆိုရင်ကျွန်တော်ကဒီပုံကိုဘာလုပ်မလဲဆိုတော့ match လုပ်လိုက်မယ်ပေါင်းပြီးတော့ Adobe Camera Raw ထဲသွားပြီးတော့ Camera Raw ထဲမှာ detail နည်းနည်းလေး sharpening တင်မယ် noise reduction လုပ်မယ်ဘာလို့ဆိုတော့ကျွန်တော်တို့ဖုန်းနဲ့ရိုက်ထားတဲ့ပုံဖြစ်တဲ့အတွက် noise reduction ရယ် color noise reduction ရယ်သုံးရမှာဖြစ်ပါတယ်မဟုတ်ဘူးဆိုရင်နည်းနည်းလေး pixel တွေဒီလိုထနေလို့ဖြစ်ပါတယ်ဆိုတော့ဘလို့ပဲရိုက်ဘလောက်ပဲ resolution ကြီးဖုန်းကဖုန်းပဲဆိုတော့ကျွန်တော်တို့ရိုက်တဲ့ပုံကတော့ဖုန်းနဲ့ပဲရိုက်ထားတဲ့ result ပဲဖြစ်နေမှာပေါ့နော်ဒါပေမဲ့ကိစ္စမရှိပါဘူးဒီလိုမျိုးပုံတွေကကျွန်တော်တို့အကယ်လို့ online မှာ product ရောင်းတဲ့သူတွေ online shopping လုပ်တဲ့သူတွေအစားအသောက်တွေဒီလိုမျိုးဒီ coffee plain တို့ဒီ non plain တို့ဘလို့ပလှကုံတို့ဘာတို့ဒီလိုဖြူဖြူဖွေးဖွေးနဲ့ပြင်းစရာကောင်းအောင်မလုပ်ဘဲနဲ့ဒီလိုမျိုးနည်းနည်း creative ဖြစ်လုပ်လို့ရတဲ့ဟာလေးကိုကျွန်တော် idea လေးရအောင်ပြပေးတာဖြစ်ပါတယ် okay ဒီဟာလေးရပြီပြန်မှတခါတည်း white balance တွေပါတယ်ကစားကြည့်လိုက်လို့ရသေးတယ်ဟိုဝါလေးကိုအနောက်က okay ဆိုတော့ဒီဟာပြီးသွားရင်ကျွန်တော်ကဒီ Nescafe ဆိုတဲ့ဒီအရှိနာလေးကိုနည်းနည်းလင်းကျင်တယ်ဆိုတော့ကျွန်တော်က adjustment မှာ curve ထည့်လိုက်မယ်ပေါ့နော်ထည့်ပြီးတော့အဲ့ဒါကိုလင်းလိုက်မယ်လင်းပြီးတော့အဲ့ဒီ curve layer ကို masking ပေးပြီးတော့ invert လုပ်လိုက်မယ်ပြောင်းပြန်လှည့်လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်ကအဲ့ဒီစလုံးလေးတွေကိုကျွန်တော်က brush လေးနဲ့ masking ပြန်ဖောက်ထုတ်လိုက်မယ်ပေါ့နော်ဒီမှာကြည့်လိုက်လင်းသွားတယ်ပေါ့နော်ပြီးရင်ဒီ highlight နေရာလေးတွေပေါ့ဒီ lighting ထိတဲ့နေရာလေးcoffee စီလေးတွေပေါ့နော် okay အဲ့တော့ကြည့်လိုက်လင်းဝိုင်းရရပါတော့ပြီးရင်ကျွန်တော်ကဒီပုံကို final ဘာလုပ်မလဲဆိုတော့ cropping ဖြတ်မှာဖြစ်ပါတယ် cropping ကို 1:1 square format ပေါ့နော်အဲ့ဒါကိုဖြတ်ထုတ်ပလိုက်မှာဖြစ်ပါတယ်နည်းနည်းလေးသေးနည်းနည်းလေးလောက် okay အဲ့တော့ဒီမှာကြည့်ပါဒါမျိုးပုံဆိုရင်ဒါတမယိုးကြအဖြူရောင်ကြီးနဲ့ရှင်းလင်းသို့မဟုတ်ရင်ရှုပ်ရှက်အဲ့လိုမျိုးဟို creative မဖြစ်တာထက်စရင်ဒီလိုမျိုးပုံလေးကတော့နည်းနည်းပို့ပြီးတော့စိတ်ဝင်စားစရာကောင်းမယ်လို့ထင်ပါတယ်အဲ့ဒါကြောင့်ကျွန်တော်ဒီ tutorial လေးကိုလုပ်ပြပေးတာဖြစ်ပါတယ်ခင်ဗျာအဲ့တော့ဟိုနောက်တခြားပုံတွေတော့အများကြီးရှိပါတယ်ကျွန်တော်ဆိုလည်းလိုပဲဓာတ်ပုံရိုက်ရင်အများကြီးရိုက်ပါတယ်အများကြီးရိုက်ပြီးသွားတဲ့ခါကျတော့မှအလုံးလုံးပြန်သုံးတစ်ပုံနှစ်ပုံပေါ့နော်ဆိုတော့ဒီ edit လေးကတော့ဒါ idea လေးရအောင်ကျွန်တော်ပြပေးတာဖြစ်ပါတယ်ဆိုတော့အားလုံးပဲတောင်းတနေရာမှာဒီ tutorial လေးကအသုံးတက်မယ်လို့ယုံကြည်ပါတယ်